เนาะแต่จีลายเองเนาะอารมณ์เนี่ยสิทธิ์แท้มาชื่อจ๋าอ่ะอมีคู่กินจินเนี่ยแต่จีเนี่ยตูดิมาเสียรู้ที่โยคะเปียริอ่ะถุยปะลาดาเนี่ยแหละปะเนาะแต่จีอ่ะเนี่ยเนี่ยနှလုံးယောဂါရှိတယ်သွေးတူယောဂါရှိတယ်စီကျူယောဂါရှိတယ်စိတ်ပိုင်းဆိုင်ရာယောဂါတွေရှိတယ်ဒီမင်းရှားရှိတယ်စိတ်ကြယောဂါတွေရှိတယ်နော်အဲစိုးရိမ်မှုလွန်ကဲတာတွေရှိတယ်အဲ့တော့ဒီလိုယောဂါပေါင်းစုံပြဿနာပေါင်းစုံနဲ့နော်တစ်ချိန်မှာရင်ဆိုင်ရမယ့်တက်ကြီးရွယ်လူရွယ်အိုတွေအတွက်ဆရာတို့ကြိုတင်ပြင်ဆင်ထားတာတွေလည်းလုပ်တင်နေနော်နောက်သူတို့အတွက်ဆရာတို့ကအဲဘယ်လိုမျိုးဆရာတို့ဒီကျမ်းမာရေးဝန်ဆောင်မှုပေးမလဲဆိုတာဒါတွေကိုလည်းထည့်သွင်းစဉ်းစားရမှာဖြစ်ပါတယ်နော်သူတို့ရဲ့ဟိုတက်ကြီးရမှုကိုเนาะ living with dignity ပေါ့เนาะအဲ့တော့နေရတာလည်းဂုဏ်တရားရှိရှိကျက်တရားရှိရှိနေရမယ်အဲ dying with dignity เนาะသေဆုံးတဲ့အခါမှာလည်းဂုဏ်တရားကျက်တရားရှိရှိနဲ့ဖြတ်သန်းရမယ်เนาะဒီကျမ်းမာရေးနဲ့ပတ်သက်တဲ့ဒီဝန်ဆောင်မှုတွေကိုလည်းဆရာတို့တကယ်တန်း quality care ပေါ့เนาะတက်ကြီးတွေကိုစောင့်ရှောက်ရတဲ့အခါမှာကျန်တဲ့သူတွေစောင့်ရှောက်တဲ့အနေထားနဲ့မတူပါဘူးတကယ်ကိုရည်သွေးပြည့်မီတဲ့ quality careရနိုင်တဲ့เนาะဝန်ဆောင်မှု services တွေကိုဆရာတို့ပေးဖို့လိုပါတယ်။အသက်80ကျော်90တွေဒီနာတာရှိတွေမှာ long term services တွေ long term care ဆိုတဲ့ဟာတွေလိုလာတယ်ပေါ့เนาะဒီ services တွေလိုလာတယ်။ဥပမာအပြင် nursing home လိုနေရာမျိုးလိုလာတယ်။ဆေးရုံကပြန်ဆင်းတဲ့အခါမှာဆေးရုံကနေအိမ်ကိုတိုက်ရိုက်ပြန်ဆင်းလို့မရဘူး။ပြန်လည်ထူထောင်မှုတွေလိုတဲ့အတွက်ဆရာတို့ခေါ်တာ post acute care ပေါ့เนาะ။အဲယောဂဗယဖြစ်ပြီးရင်ပြန်လည်လလန်ထားဖို့เนาะဒီနေရာတွေလိုလာတယ်။နောက် sub acute care ပေါ့။အိမ်မှာလည်းထားလို့လည်းမရအောင်ဆေးရုံအဆင့်ထိလည်းမကြီးကျယ်ဘူး။အဲ့တော့ဒီကြားထဲမှာဘယ်လိုနေရာမျိုးမှာထားရမလဲဆိုတော့ services တွေပေါ့။ဆရာတို့ခြုံပြီးတော့ပြောရရင် long term care services တွေဒါတွေကိုလည်းလိုအပ်ပြီးဆိုပြီးတော့ဒီကမ္ဘာ့ကျန်းမာရေးအဖွဲ့ကလည်းနှိုးဆော်နေတယ်နော်။ကျန်တဲ့ပေါ့နော်နိုင်ငံကမ္ဘာ့နိုင်ငံအသီးသီးမှာလည်းဒါတွေပြင်ဆင်မှုတွေလုပ်နေတာတွေရှိပါတယ်။တက်ကြီးရွယ်ဦးတွေအတွက် the age friendly environment ကလိုတယ်ပေါ့ဥပမာဆေးရုံဆေးခန်းတွေသွားပြရတယ်เนาะဆေးတက်ကြီးပုဂ္ဂိုလ်တွေဆိုတာကြာကြာစီးမသွားနိုင်ဘူးအဲကြာကြာစီးကိုထိမ့်မထားနိုင်ဘူးပေါ့အဲ့တော့အကြာကြီးဆောင်ရတဲ့အခါမှာသူတို့အတွက်ခက်ခဲဖြစ်တယ်ပေါ့เนาะအဲ့တော့အဲ့ဒါလေးတွေကိုဥပမာအဖြစ်ဒီ fast track service ပေါ့မြန်မြန်လေးသူတို့ကြည့်လို့ရမယ့်နေရာမျိုးသူတို့ဦးစားပေးတဲ့အစီအစဉ်လေးတွေဒါလေးတွေလိုပါတယ်နောက်မျက်စိနာသွားပေါ့နော်ဒီအာယုံခန္ဓာတွေကလည်းအင်မတန်ရေးကြည့်ပါတယ်အတချို့တွေကမျက်မှန်တလက်လှုပ်ထားတယ်နောက်10နှစ်လောက်ထိကိုပြန်ပြီးတော့မဆန်းတော့ဘူးဒါမျက်မှန်ကလည်းနားမကောင်းဘူးနားမကောင်းတဲ့အတွက်နားကြားကိရိယာတွေလိုတယ်နောက်ပြီးတော့ assisted devices တွေပေါ့နော်ဘာတွေလဲဆိုတော့ဥမာဒီအထောက်အကူပြုကိရိဟာပေါ့ပစ္စည်းတွေပေါ့လေအဲ့တော့ခြုံပြောရရင်တော့ဆရာတို့အိမ်မှာလည်းသူတို့အပေါ်ပါသွားတာအစထိုင်တာအစရှောက်တာအစသူတို့ mobile ဖြစ်အောင်လုံးတဲ့ပတ်ဝန်းကျင်မျိုးလိုတယ်เนาะလွယ်လွယ်ကူကူနဲ့ကျန်းမာရေးစောင့်ရှောက်မှုပေးနိုင်တဲ့နေရာတွေသူတို့တွေရဲ့လုံခြုံစိတ်ချရတဲ့ပတ်ဝန်းကျင်ဒါတွေဖန်တီးပေးဖို့လိုတယ်တက်ကြီးပြေဦးတွေနေတဲ့နေရာမှာလေဝင်လေထွက်ကောင်းမှုလိုတယ်စီးတဲ့ဖနက်ကဒီတင့်တော်ဖို့လိုတယ်ဆရာတို့ကျန်းမာရေးစောင့်ရှောက်တဲ့လူတွေကလည်းဒီယောဂါတစ်ခုတည်းတင်မကြည့်ပဲနဲ့เนาะကျန်တဲ့ဒီ home safety ပေါ့ဒီပတ်ဝန်းကျင်က safe ဖြစ်လားမဖြစ်လားလိုအပ်တာတွေကိုအကြံပေးဖို့ပညာပေးဖို့ဒါတွေကိုလည်းကျွန်တော်ဆရာတို့ရဲ့ဒီကျန်းမာရေးစောင့်ရှောက်တဲ့သူတွေကိုဆရာတို့ကပညာပေးဖို့လိုပါတယ်မိသားစုကလည်းမိသားစုလျောက်မိမိတွေမှာရှိတဲ့တက်ကြီးရွယ်ဦးတွေကိုဆရာတို့စောစောကပြောသလိုပေါ့နော်ဒီ quality care ဖြစ်အောင် productive ဖြစ်အောင်စောင့်ရှောက်နိုင်မယ်ဆိုရင်တော့အလွန်ပဲတင့်လျော်ပါတယ်လို့ဆရာအနေနဲ့ပြောကြားလိုပါတယ်ဆရာတို့အလုံးပေါ့နော်ဒီတက်ကြီးရွယ်ဦးတွေအလုံးရဲ့ကျန်းမာရေးကိုစောင့်ရှောက်နေသူတွေကိုကျန်းမာမှုနဲ့ပတ်သက်ပြီးတော့ပို့ပြီးတော့အသိအမြင်တွေတိုးပွားပါစေအလုံးလည်းဒီတိုးပွားလာတဲ့အသည့်အမြင်နေတဲ့အတူတူပို့ပြီးတော့ကျန်းမာမှုရလက်ကိုခံစားနိုင်ကြပါစေလို့ဆရာအနေနဲ့အဆုတောင်းမေတ္တာမွန်ပို့ရင်းနဲ့ညီကုန်းချုပ်ပါတယ်အားလုံးကျေးဇူးတင်ပါတယ်စီဖမ် caring for well being